Molly, yo, go ni dia dalai. Go ni dia ni chao su jin ni chuan tei miao, ta ta piao kin si ba di. Pian le go. Chao su kin si piao piao shui, go ni dia. အနာယူနေရာကနေလက်ဝေးကျူပိုင်းနဲ့တချောပြန်ဝင်လာတဲ့ပွဲစဉ်မှာ Floyd Mayweather ဟာ Conor McGregor ကိုထိုင်ပွဲရနဲ့အနိုင်ယူပြီးသူ့ရဲ့ professional တက်တဲ့နှစ်ချောင်းပွဲတိုင်းအနိုင်ရတဲ့စံချိန်ကိုဆက်ထိန်သိမ်းခဲ့ပါတယ်။မြန်မာစံတော်ချိန် August 29ရက်နေ့မနက်ပိုင်းကရှင်ပြိုင်နဲ့စစ်နှစ်ချီစိန်ခေါ်ပွဲမှာအသက်40အရွယ် American လက်ဝေးကျော်ဟာ MMA ကုခန်ပညာဖောင်းဆောင်တိုက်ခိုက်ရေးပညာရှင် McGregor ကိုစေချီမြောက်မှာဒိုင်ဆုံးဖြတ်ချက်အရအနိုင်ရသွားခဲ့တာဖြစ်ပါတယ်။ Mayweather အနေနဲ့အခုအခါမှာလဝေပွဲပေါင်း50ရှင်ပြိုင်ထိုးတက်ခဲ့ပြီးရှုံးပွဲနဲ့တည်ပွဲလုံးဝမရှိဘဲယာနှုံးပြည့်အနိုင်ရတဲ့အစံချိန်ကိုဆက်ထိန်သိမ်းခဲ့ပါတယ်။မက်ဂရီဂိုဟာလဝေစီမင်းနဲ့ပထမအဦးဆုံးချိန်ပြန်ပွဲဝင်ခဲ့တာဖြစ်ပြီးအတွေ့အကြုံပိုင်းအားနည်းမှုတွေရှိနေတာကိုထင်ထင်ရှားရှားတွေ့မြင်ခဲ့ရပါတယ်။ပွဲမစခင်ကတည်းကကတိပေးတဲ့အတိုင်းမက်ဂရီဂိုကစကတည်းကပြင်းပြင်းထန်ထန်အာသုံးတိုက်စစ်ဆင်ခဲ့ပြီးမေဝဲသားကတော့သူ့ရဲ့ပုံစံအတိုင်းခံစစ်ကိုအားပြုပြီးပြန်ပွဲရဲ့အမှားကိုအခွင့်အရေးယူဖို့အတွက်အထူးကြိုးစားခဲ့တာပါ။နောက်ပိုင်းအခြေအနေမှာတော့အသက်29နှစ်အရွယ်အန်ယာလန်သားဂရီဂိုရဲ့တက်လုံပိုင်းတိတိတတ်တာကျသွားပြီးမေဝဲသားကတောက်ချောက်အသားစီးနဲ့ထွန်းနှက်ခဲ့တာပါ။မေဝဲသားကစတူဒါအချိန်မှာတိတိရရောက်တိုက်စစ်ဆင်ခဲ့တာဖြစ်ပါတယ်။ဆယ်ချီမြောက်မှာတော့တိတိတတ်တာနွမ်းနယ်မောဟိုက်နေတဲ့မက်ဂရီဂိုရဲ့တေဝင်းတေပွက်တွေကိုဖိထိုးလာတဲ့မေဝဲသားကိုဒိုင်တွေကချောင်းဝင်တားဆီးပြီးအနိုင်ပေးခဲ့တာပါ။အခုပွဲစဉ်အပြီးမှာတော့မေဝဲသားကသူ့အနေနဲ့လက်ဝေးသမားဘွားကနေအမှန်တကယ်အနားယူပြီးဖြစ်ပြီးကျိုးပိုင်းနဲ့ပြန်လာတော့မှမဟုတ်ကြောင်းအတည်ပြုကြေညာသွားခဲ့ပါတယ်။